ဒီနေ့ကဇူလိုင်9ရက်အောင်မြင်ပွဲခမ်းနားကိုရန်ကုန်တင်ငန်းကျွမြို့နယ်မှာရှိတဲ့88မြို့ဆက်ကျောင်းသားများရုံးချုပ်မှာစနေနေ့မနေ့ပိုင်းကကျင်းပခဲ့ပါတယ်။ကျမတို့ဝိုင်းတော်သားကုကီမောင်စုမင်းကတင်ပြပေးမှာပါရှင်။အာနာဘိုင်းတွေကကြိုတင်တမ်းမြစ်ဖမ်းဆီးနေတဲ့ဂျာကပဲဇူလိုင်9ရက်ကျောင်းသားသက်မကအဆောက်အအုံဖြိုချခံရတဲ့အောင်းမေပွဲနေ့ကိုရန်ကုန်မြို့တင်ငန်းကျွမ်းမြို့နယ်မှာရှိတဲ့88မြို့ဆက်ကျောင်းသားများရုံးခန်းမှာပြီးခဲ့တဲ့စနေနေ့ကပြုလုပ်ခဲ့ကြပါတယ်။အဲဒီအခမ်းအနားမှာ88မြို့ဆက်ကျောင်းသားတွေတင်သားမကမျိုးဆက်အသီးသီးကကျောင်းသားတွေနိုင်ငံရေးသမားတွေတက်ရောက်ကြပါတယ်။ ဇူလိုင်9ရက်မတိုင်ခင်6ရက်နေ့ညပိုင်းက အခမ်းအနားပြုလုပ်မဲ့88မျိုးဆက်ကျောင်းသားများအဖွဲ့ရုံးခန်းကိုရဲတပ်ဖွဲ့ကလာရောက်ရှာဖွေပြစ်ပါတယ်။အမှန်ကတူကဟိုအဇင်းစာပြီးတော့ရှိပါပါလား။အဇင်းတိုင်ထားပါပါလား။ဒီမှာဘယ်နှစ်ယောက်နေပါသလဲလို့မေးတယ်။အဲ့တော့ကျွန်တော်တို့အဇင်းတော့တိုင်ထားတယ်။သို့တော့ဒီလိုဝင်ပုံမျိုးကိုကျွန်တော်တို့လုံးဝလက်မခံနိုင်ဘူးလို့ကျွန်တော်တို့အတည်ရင်းပြောတယ်။ဒါမှမဟုတ်လာလာလည်းမဟုတ်ပါဘူ
리가 저군에 린텐 나게 팀이 봐라루 저너로 메레 저너로 아로 리마냐이 냐네 드루리 미시우 냐메이 자우 드루 냐니 바이 라 비엔 도와 자레 에 코로나 이제 저러 못 비엔 도와 자레 그 저너로 뵤뵤 에이마 드루아 아루 저너로 뵤레 저너로 비엔 루고 미시우 카냐로 도진네 수레 카냐로 뵤레 정방 리디 디야마 미시우 저너로 드루 뵤뵤 다고 베 드루 베가 다 우 드루 루레 저너로 군지지 마 비레 저러 저너로 가오모 마 베 저너로 베가로 ไล่ปะไล่ปะคันนี่คันนี้อบอเนี่ยก็ออกแทก็คันนี่เลยแกเนี่ยมีจริงๆแล้วหลูฉิล่ะเออโอเคไม่ฉิอูเนาะตัวมาပြောไล่เนาะถ้าจารย์เราประถมไปบ่เนาะตัวเอเซียนဝင်ลาจริงเราจุดด้วยแกเลยเราပြောแกเลยตกเปลี่ยนหมด